เออจีมาเลยอ่ะแหละตัวอ่ะญาติมาเลยลูจินน่ะไอ้เมฆเรญาติมาอ่ะแหละอม่ายังขึ้นตัวล่ะอม่าไม่หนอจะจิๆตัวตัวละตื่นไปแล้วอ่ะพ่อๆเสร็จเฮ้พ่อๆไม่รู้เนี่ยเนาะอดิเซอดิเซมาคนเนาะลูกพ่อๆทําไม่รู้เนี่ยเนาะไม่รู้มาว่าลูกเนี่ยลูกดิบายลูกเมย์โซโลชั่นเนี่ยมีชินล่ะดาตัวเฟคายะลูกชินไม่มีจินเนาะตัวไอ้ดาวเนี่ยตัวเอซีดีตะแผ่ตัวไปสัวตัวเนี่ยกูปิซี่ดิดิดีอ่ะมาแล้วปิซี่ตัวออนไลน์มาออนไลน์ช่วยยาวเนี่ยสัวดิตัวตุลุเนี่ยตัวชุบเนี่ยมาသားမစတို့မြန်မာနိုင်ငံရုပ်ရှင်စီးဟောဦးစီးကျင်ပါတယ်19ကြိမ်မြောက်တထိပ်သင်္ကန်းကလူပဲပေါ့နော်ဟုတ်ဆရာတော့ဒါစီးရွေးအဖွဲ့ဝင်တောင်းနေနဲ့တရားကျင်ဖြစ်ပါတယ်ဒီနေ့တော့ဒါဖြစ်လာပြီလေးရှိတယ်ပေါ့နော်ဒီနေ့ကပုံစံလေးပေါ့ဒီနေ့ကတော့ဟိုပါပေါ့အဲလာတဲ့လူတွေတော့နေတာပေါ့နော်ဒါပေမဲ့အလူဝေးအလူပစ္စည်းတွေတော့အများကြီးပဲထည့်ကြပါနော်အလူဝေးအများကြီးပဲထည့်ကြဟုတ်ဟုတ်ပေါ့ဒီနေ့နေ့နေ့ဒါဒီနေ့ပေါ့နော်ဟုတ်ကဲ့လို့လေးအဲဒီနေ့တော့တိတ်မစီဘူးမစလို့အရင်တော့ဆိုတာအားစီတာလေလူအပြိပဲသူကတိတ်မစီဘူးလူရလည်းဘလို့တိတ်အပြင်ထွက်ကြအောင်ထင်းခုနကကြတော့ပေါ့ဒါပါလေးရဲ့လုံးဖြစ်နေတယ်အခုကဟုတ်လားအဲမစဲဟိုနေ့ဟိုဇာနာတွေတခုအဆုံးသက်တာပေါ့နော်ပြီးတော့မစဲဟိုရုပ်ရှင်ကားကြီးတကခုနှစ်နေ့စာရဖို့ရှင်ဇာနာတွေကမစဲဟာပေါ့ဟိုမတရားတာခံနေရတယ်ဟာဒါအိုးယူသမီးတရားပေါ့နာမေမသားကြီးကိုကြီးဆိုင်ကိုကြီးတာပေါ့အဲ့ဒါလေးအဲဆန်းနန်းအကုန်လုံးတော့မဆင်မပါတော့လေဟိုမဖြစ်ဘူးဒီဘက်ဟိုပုံစံကတော့အဲသူကတိုင်းရင်တိုင်းရင်သူတွေလေကရှင်တိုင်းရင်သူတွေအဲ့ဒါလေးဟိုပေါ့ထူတာပေါ့နော်အဲ့ဒါရင်ဟိမညာပါလဲစုပြီးပါလဲအဲ့ဒါလေးမိန်းမအသက်ပေါ့နော်ဒီနေ့အသက်တင်ထားရွှေရှင်တိုင်းကြတော့ဒီဆက်ဘလူဇလန်မျိုးတွေတိရပြီလားမသိဘူးရိုက်ခုရှိအဲမတိရသေးဘူးဟုတ်ကြိုင်တာဦးညောင်ပေါ့အားပြိုင်မယ်ဦးညောင်ရှင်တော့ပါလိမ့်ပါပါမှာပေါ့မစဲဟောမင်းရမဖုန်းဆက်တော့လေအဲဇက်ကောက်လက်ခံဖြစ်တယ်ဇဏ္ဏအကြည့်ဆုံးမဆွလာပို့မယ်ခုတည်းလာမပို့သေးပါအောင်ကြိုင်တာညမမီအောင်ပါမစဲတော့ဇက်ကခုနောက်ပိုင်မစဲတော့ရေးချက်ခဲတိတ်မရှိဘူးပေါ့နော်ဟိုကိုရွယ်နဲ့လိုက်ဖြစ်တဲ့ကာရက်တာတွေပဲလာတာပေါ့အဲ့ဒါကိုပဲမစဲတော့အချမ်းပင်ရှိနေကြတာပေါ့ဟိုအရန်အကြီးကားကြတဲ့နေရာလည်းမဟုတ်သေးဘူးလေအဲမဆရာတော့အရွှေစေးစားတော့ကတော့ပုံမှန်ပေါ့ပုံမှန်ရောင်းနေတာပေါ့နော်ဟိုကိုဗစ်တော့ဟိုလူရဲ့အပြင်းမထွက်ကြဘူးလေပူရောင်းရတဲ့အဲ့တော့ဆိုအခုကတော့ပုံမှန်လေးသွားနေတာပေါ့ဆိုင်သေးရှိနေစွာလေစားတော့လုံးငယ်တွေကြတော့လေဒီစိကိုလည်းပဲဥဆောင်တာလားဆရာဘယ်လိုရောဒါလုပ်ပြီးတာမျိုးလေးရှိနေလဲမစက်ဖို့လည်းပဲဥဆောင်တာဟုတ်အစားကလည်းကိုဗစ်ဥဆောင်ထားတဲ့ဟိုအစားတော့ဆိုပါလေလွဲလို့မရဘူးပေါ့နော်အချောက်ချမ်းဒီပဲလွဲလူကြတယ်ဒီစက်တာလို့ကြော်တာလို့ချစ်တာလို့ဒါမဆက်ကူတယ်ပဲလို့တန်းဒါကအဲ့လိုကိုရန်ချက်ပြောရတဲ့အခါကျတော့ဘယ်လိုမျိုးလေးရှိလဲပြန်လာဘယ်လိုမျိုးလေးခံလာသူတို့ဘာပဲမဆက်ရတော့ဟိုအစကတည်းကအချစ်ပြုတ်လဲဝဒနာပါလာတဲ့ပါတယ်တိတ်ပြီးပြင်ပန်းရင်တော့မဟုတ်ဘူးပြီးရဟိုကကိုကူမဲ့ကလေးမလေးလည်းရှိရတယ်ကိုကဟိုပေါ့ဆင်သစ်ဖြစ်အောင်တော့ဒုက္ခထားရတာပေါ့နော်ကိုရောက်ရကိုကချစ်တတ်ရုံနဲ့ဟုတ်တက်တို့ချက်ဘူးရှိတယ်ဒီလိုမျိုးလေးတို့ချက်ပြီးတော့လည်းချက်မတို့ချက်ဘူးပြဿနာမဆက်ဘူးနောက်ပိုင်းကားလေးကနည်းနည်းပြန်ရိုက်နေတာဟာကြတော့ဟိုအချောက်ချာကိစ္စမရှိအစိုးကြတော့စင်ပြေလေးမဆက်ကိုယ်တည်းပဲလုပ်တယ်ဆိုတာထားတော့မတို့ချက်တာစင်နိုင်ရသားလေးဒါမဆက်စုံတော်ရဲ့တမိသေးတွေကလေးဒါအရန်ချက်မှုကောင်းတယ်နော်အဲ့လိုအစားတော့ဒီမျိုးဘယ်လိုပြောလဲမြန်မာစားလေးတွေသူ့အမေတင်ပြထားတဲ့ဥစ္စာလေးတွေနော်မြန်မာမှုလေးတွေလည်းရက်တက်ကြတော့လေနည်းနည်းလေးပြောပြပေးအောင်သူတို့နဲ့ကြတော့ဘယ်လိုလေး contact ရှိတယ်ခလေးလေးตุ๊กคลีเนี่ยแหละอาจีมะเลยอ่ะไงกระเดะอ่ะกูตัวอ่ะเออตุ๊กอ่ะตูลุกขึ้นเนี่ยโหบ่กูอ่ะกูโกได้ใส่ดิชื่อคลีอ่ะอีวอดาซะอมีวอดไปดาไม่อยากพะน่ะซะตูซีอะไรโหมิวบ่พี่อ่ะตะคุกๆซุซั้นน่ะบ่เนาะตูอ่ะตีขึ้นเนี่ยตัดขึ้นเนี่ยอะไรโหมิวซะอมีตัวก็ยังอพอยาดาบ่พี่ซุซุมาแล้วตอเลยดิคลีเลียวดิได้ไม่ทาอูอะล่ะမြန်မာစာလေးတွေဘိတ်စကားလေးတွေဘုရားစာလေးတွေအဲ့လိုသင်တဲ့ခါကျတော့คลีတော့ပိုကောင်းတာဗောเนาะကလေးတွေကိုကြည့်လိုက်တာနဲ့လေအမေတယောက်ရဲ့ဒါဆုံးမသူတို့မူအားတအားကောက်မှန်လေးသိတာတော့လေသူ့မောင်းကြတော့လေဘလူလေးရဲ့ရှိလေအပြင်မှာကိုမီတာစုထိမှာရောသူ့ရဲ့နေထိုင်မှုပုံစံလေးနောက်ပြီးသူ့ရဲ့ဒီတိတဲ့တက်တဲ့အဲ့လိုမျိုးအတိတ်ကြားလေးတွေပေါ့နော်အရင်အားကြောက်ဖို့လေကောင်းတော့လေဒီစိတ်လေးပြောပြပေးပါအောင်အဲဇူဇူကဟိုမဆက်စီရပြီးတွားပြီးအဲ့တောင်ကြာသွားပဲလေအဲအပြူတော့မဆက်အားတော့မတင်ထားဘူးပေါ့နော်အာ
ตัวอู้ตัวเองเนี่ยผิดตัวไอ้หลูๆผิดตัวล่ะไม่ติดตัวซิซินเนี่ยตัวบ่เนาะตัวชิบุตตะเตตัวตูมิตาซูถ่ายနိုင်เนี่ยคลีรีน่ะมาตอตินซုံးมาနိုင်เลยสัวดาเย็นๆชิ่ๆเนี่ยมีเกกองเตียงบ่เนาะไม่ใช่เรามากูตาตะมีโหภาษาญีเนี่ยปัดเตียบะจี้ๆยังไม่สรุปไม่เตียบไปနိုင်ตัวสุตะเชยลุเตินนี่ล่ะคลีรีน่ะน่าอยู่เลยเนาะไลท์เตะได้ล่ะตัวตามีเดหอดเตะคลีรีไม่หอกล่ะงีลีเนี่ยอจีเลยบลูเลยเหรอมีมีเลยเอ๊
เอจิมาเลยอ่ะแหละตัวอ่ะญาติเลยหลุจินน่ะติล่ะหมองเลยหมองญาติเลยหลุจินน่ะมื้อหลอดแล้วแม้คิเลยสัวเลยไอ้แม้คิเลยญาติอ่ะแหละอ้าวยังขึ้นตัวล่ะอ้าวไม่เหมือนจะจิจิตูตูเนี่ยยังขึ้นเนี่ยเลยสกาลีบาลีก็เปียวผิดล่ะอะไรเฉยๆเปียวผิดแหละถูกต้องโอเคป่ะก็ดีล่ะแม่มี่ล่ะบลูลี่อะจิมอลเนี่ยแม่มีอย่างงี้มาแล้วแม่มีอยู่ลี่เออมันสู้มาว่าดูเปียโลดิบาลีลงเมย์สู้โลชอบเปลี่ยนมีฉินล่ะดาตัวเฟคายาโลชินเออไม่มีจริงเนาะตูไอ้เราเนี่ยตูเอซีดีตัดผิดไปสัวตูเนี่ยกูPCดิลี่ที่มาแล้ว PC ตัวออนไลน์มาออนไลน์ชอยาวเนี่ยสัวลี่ก็ตูโดนเนี่ยตูชอบเนี่ยว่าผิดที่ผิดอ่ะบ่ไม่ใช่อ่ะไม่ใช่อ่ะโอ้ไม่ทําท่ากูดิอ๋อลูสัวตูอูตูไอ้เนี่ยဖြစ်သွားရဲ့အလူလူဖြစ်သွားပါတော့အဲ့လိုမျိုးအရင်ကဆိုအိမ်မှာဘာမှလည်းမလုပ်ရဘူးလေသူခင်ဗျားတော့မချစ်တတ်ဘူးသူအဟိုမှာကျတော့သူ့ကိုဖြစ်သွားလေအချစ်ကြည့်တယ်ဘယ်ဘက်သူထိမ့်သိနိုင်တယ်လေနိုင်ငံသားမလေးဒါကလေးလေးနှစ်ယောက်ဝေးပြီးတော့ပေါ့နော်ဒီလိုမျိုးဒါဘေးမှာအခုတွေလည်းမရှိပဲနဲ့ဒီလိုမျိုးနေတာဆိုတာလည်းမလွယ်ဘူးမလွယ်ဘူးမလွယ်ဘူးဘလိုလေးရောချစ်ကြုံမိတယ်မစစ်သူ့ကိုလေအဲကလေးနှစ်ယောက်ကြည့်တတ်တယ်တိတာလေသူချေးလို့တင်နေတာအချစ်မလေးလည်းအရန်ဖို့ရတယ်အော်အရင်တိတက်တယ်เนาะသူကအရင်တိတက်တာအမေဟိုဈေးရောက်လဲလဲသူလိုက်ရောက်လဲမတွေ့ဘူးလားပါလဲလေသူပြက်သူကအဲသူမော်ဒယ်လုပ်နေသေးတာအဆက်ဘယ်လိုခေါ်လဲជីမလေးကသူတို့ကလာတင်ပြတာအဖွားဖွားဆက်ဟဲ့ဖွားဖွားမလုပ်နဲ့တော့အတိဆက်အတိဆက်မခေါ်တော့လို့ဖွားဖွားမလုပ်နဲ့တော့အတိဆက်မခေါ်ငွေလေးကြတော့ဘယ်လိုခေါ်တယ်ငွေလေးကတော့သူ့ကိုမတွေ့ဘူးသေးဘူးမဆက်အိမ်မွေးမှမရောက်တာလေသူတို့လည်းဒီမရောက်ဘူးလိုလိုက်လေနဲ့ဒါကဒီမှာနေပူပြီးတော့ဒါကျင်းနေမှုရှိတာမြင်ရတာလေ။အင်းသူတို့မိသားစုဖဲမိကြည့်တာစိတ်ချမ်းသာတယ်။ပြချစ်လက်အရင်ချစ်ကြတယ်မိသားစုသိတာလေ။နင်းနွေးချွေချွေလေးနဲ့မိသားစုကအင်းပီတိဖြစ်တာ။ဒီကမှာအဲ့စေတာမိပြလို့ကလေးဒါပြန်ပြီးတော့ဒါပုံမှန်လေးလုပ်နေပြီဆိုတော့ပြိတ်သက်တွေကဘာလဲများကြောက်ရှင်နေလေရှင်။အင်းပီတိနဲ့ခုလိုမျိုးအဆင်မပြတ်။မဆိုးရိုက်ခွေရတာလေပြိတ်သက်လက်ခံတယ်လို့ပေါ့နော်။နောက်လဲစစ်ပြီးအားပေးပါ